Hello, alo me mingla ma shin. Di ne ma phyo wa ne pi lo ma phyo re a long ko ye mait swe ta ngae chin ko a kaung song ywe che nai aw lo nya we pe cha ma de. Ba ja mon le so do phyo ko bon naw khu de lo la pi lo ma.စကားပြောတယ်ပြီးရင်ဖြိုးလာပြီးတော့မှမေးကုန်မေးတယ်လူအများစုတွေကတချို့ relationship တွေကနော်ကိုယ့်ရဲ့တငယ်ချင်းနဲ့ကိုယ့်ရဲ့လုံဖို့ကန်ဘက်နဲ့ကိုဟိုဘောနော်ဒီကိုယ့်ဘဝထဲမှာရှိတဲ့ relationship တွေကိုဘယ်လိုမျိုးစိတ်ထားမလဲဆိုတာမသိတဲ့သူတွေအများကြီးရှိတယ်ဒါကြောင့်မလို့ဒီနေ့မှာကျွန်တော်ကနေပြီးတော့မှကိုယ့်တငယ်ချင်းမိတ်ဆွေအပေါင်းအသင်းတွေကလုံးဝလုံးဝကိုယ်ဆက်ပြီးတော့မှမပေါင်းသင်းတဲ့မိတ်ဆွေတငယ်ချင်းမှာရှိတဲ့ characteristics တွေကိုမျှဝေပေးချင်ပါတယ်ကိုယ့်ရဲ့friend list ရဲ့မိတ်ဆွေတငယ်ချင်းတွေเนาะမိနစ်30ဖြိုးအချိန်ပေးပြီးနားထောင်ခြင်းအဖြစ်ကိုယ့်ရဲ့အသိပညာဘူးတုတတွေကိုလုံးဝစောက်တုပ်ရှင်တို့လိုမျိုးပဲရှင်တို့အနစ်ချုပ်စာအုပ်ဖတ်တယ်လိုမျိုးပဲဖြိုးရနေပြီးတော့မှเนาะ friendship နဲ့ပတ်သက်ပြီးတော့မှဒီရှင်တို့ application လိုမျိုးပေါ့เนาะစာဖတ်လို့ရတဲ့ရှင်တို့ application လိုမျိုးပေါ့ friendship နဲ့ပတ်သက်ပြီးတော့မှဖြိုးကမိနစ်30ပြောခြင်းအဖြစ်စာအုပ်တုတ်ကိုဖတ်လိုက်ရတော့အနစ်ချုပ်တွေကိုကိုယ်တငယ်ချင်းတွေကလူတွေကလည်းနားထောင်ပြီးသားဖြစ်သွားမှာပါဒီနေ့ပြောမယ့် topic လေးကတော့ကိုယ့်ရဲ့ဘဝထဲမှာဆက်ပြီးတော့မှမပေါင်းသင့်တဲ့မပေါင်းသင့်တဲ့မိတ်ဆွေတငယ်ချင်းမှာရှိတဲ့လက္ခဏာတွေကိုပြောချင်ပါတယ်ဟုတ်ပြီနော်ဘာဖြစ်လဲဆိုတော့ကျွန်တော်တို့အကုန်လုံးကကျွန်တော်မှတငယ်ချင်းရှိလားအားလုံးပဲဒီထဲမှာတငယ်ချင်းမရှိတဲ့သူတွေပါလားအဲ့ဒါလေးကိုဖြိုးဖြေးပေးပါတငယ်ချင်းမိတ်ဆွေပေါင်းသင့်မရှိတဲ့သူရှိလားရှိမှမဟုတ်ပါဘူးเนาะကျွန်တော်တို့တွေကလူတိုင်းမှာတငယ်ချင်းမိတ်ဆွေပေါင်းတင်ရှိတယ်ပြီးတော့နောက်တစ်ခုကကျွန်တော်တို့တွေတငယ်ချင်းမိတ်ဆွေအပေါင်းတင်ကြောင်းမလို့စိတ်မခံစားဘူးတဲ့သူတွေရှိလားမရှိဘူးเนาะတငယ်ချင်းမိတ်ဆွေပေါင်းတင်ကြောင်းမလို့လူတိုင်းလူတိုင်းစိတ်ခံစားရတယ်ကျွန်တော်ကအိမ်ကမိသားစုကတော့ဟုတ်ပါတယ်သူ့အဖေနဲ့မိကကို့မွေးလိုက်လို့ဒီမိသားစုတွေကနေပြီးတော့မှမွေးဖွားလာတာဖြစ်တဲ့အတွက်မိသားစုနဲ့ပတ်သက်တဲ့ခံစားချက်တွေစိတ် trauma တွေပြီးရင်စိတ်ညစ်ရတာတွေတောက်ရောက်ရတာတွေကတော့ထားလိုက်ပါတော့ဒါကိုရွေးချယ်ပိုင်ခွင့်မရှိဘူးဒါပေမဲ့ကျွန်တော်တို့အားလုံးရွေးချယ်ပိုင်ခွင့်ရှိတဲ့တငယ်ချင်းနဲ့ပတ်သက်ရင်တောင်မှကျွန်တော်တို့အကုန်လုံးကစိတ်ညစ်စရာတွေတောက်ရအများကြီးလူတိုင်းမှာတွေ့ရတယ်လူရလို့ဖြစ်လာတယ်ဆိုမိတ်ဆွေတငယ်ချင်းနဲ့ပတ်သက်တဲ့ခံစားချက်တွေလူတိုင်းမှာဖြစ်ပါတယ်ဟုတ်တယ်နော်လက်ခံပါသလားရှင်ဘာအဲ့လိုမျိုးခံစားချက်တွေရှိတဲ့အချိန်ကြတော့တစ်ခါလေကြိုက်ဖြိုးစဉ်းစားကြည့်ရပေါ့နော်တန်ရဲ့လားအထူးသဖြင့်ကိုယ့်ဘဝအတွက်မကောင်းတဲ့အစိတ်တောက်ဖြစ်တဲ့နော်တောက်စစ်ဖြစ်တဲ့တငယ်ချင်းတွေကိုကိုကပေါင်းသိနေတာကဖြစ်တဲ့ရဲ့လားတန်ရဲ့လားလို့ပြန်ပြီးတော့မှတွေးစီခြင်းပါတယ်ဘာကြောင့်မလို့လဲဆိုတော့ဒီနေ့ပြောမဲ့အချက်တွေကိုယ့်တငယ်ချင်းမှာနော်အများစုရှိနေရဆိုရင်လုံးဝလုံးဝဒီ relationship ကိုလုံးဝလုံးဝထွက်ပြေးရမယ် you need to run ပြေးတာပြေးဘာကြောင့်မလို့လဲဆိုတော့ဒါကမလိုအပ်တဲ့စိတ်ခံစားချက်တွေပေါ့နော်ဒါတငယ်ချင်းဆိုတာကကိုရွေးချယ်လို့ရတယ်သူနဲ့ကိုနဲ့အိမ်အောင်တယ်လို့မျိုးလက်ထပ်ပြီးတော့မှလက်မထိုးထားလည်းမဟုတ်ဘူးเนาะအိမ်အောင်တယ်လက်ထပ်ပြီးတော့တောင်မှကွဲကြတယ်ရပဲမကောင်းဘူးဆိုဒါတငယ်ချင်းဆိုမကောင်းရင်ကိုကပြေးရမှာပဲပြီးရင်လည်းတပင်မဟုတ်ဘူးကျွန်တော်တို့တွေကဒီ relationship ကိုတငယ်ချင်းဆိုပြီးတော့မှပေါင်းပြီးသွားပြီဆိုရင်မလိုက်တပင်လိုမျိုးတွဲကက်နေရတကယ်ဆိုကျွန်တော်တို့လူဆိုတာတပင်မဟုတ်ဘူးကိုကစိုက်တဲ့နေရာကိုပြောင်းသွားလို့ရတယ်ဒါကြောင့်မလို့ဒီနေ့က highlight လုပ်ချင်တာကကျွန်တော်ဘဝမှာတငယ်ချင်းမိတ်ဆွေပေါင်းတဲ့အရာအရေးကြီးပါတယ်ဒါပေမဲ့အဲ့တငယ်ချင်းမိတ်ဆွေအပေါင်းတင်ရလဲတကယ်ကိုကိုဘဝတက်ကောင်းတဲ့သူဖြစ်နေရမယ်မကောင်းတဲ့သူဆိုရင်ဒီနေ့ကျွန်တော်ပြောမဲ့အချက်တွေကိုတငယ်ချင်းမှာအများစုရှိနေရဆိုရင်တော့ပြေးတာပြေးဟုတ်ပြီနော်ဖြိုးပြန်ပြောသလားပြေးတစ်ချိန်လုံးပြေးခိုင်းနေရဘယ်သူမှတငယ်ချင်းလည်းမရှိရောချစ်သူလည်းမရှိရောယောက်ျားလည်းမရှိရောလို့ပြောလိုက်မယ်ရာဘာဖြစ်လဲအထီးကျန်မယ်နော်ပျော့ပျော့ရှင်ရှင်နဲ့လုံးဝလန်းလန်းဆန်းဆန်းဂန်ကောပန်ပုံစံမျိုးနဲ့ဖြိုးနဲ့တူတူအထီးကျန်ကြမယ်လို့ပြောရင်းနဲ့မှဆက်မပေါင်းတင်တဲ့မိတ်ဆွေတငယ်ချင်းမှာရှိတဲ့နံပါတ်1เนาะcharacteristics ကပေါ့နော် characteristics ကဘာလဲဆိုတော့အဲ့တငယ်ချင်းမိတ်ဆွေအပေါင်းတင်ကမရင့်ကျက်ဘူး immature ဖြစ်တယ်เนาะမရင့်ကျက်ဘူးပြီးရင် responsibility မယူဘူးနောက်တစ်ခုကသူ့ရဲ့အမူအရာတွေကကိုကမှန်းလို့မရဘူး unpredictable ဖြစ်တယ်အတကယ်အကြဒါ toxic ဖြစ်တဲ့လူတွေမှာရှိတဲ့လက္ခဏာတွေပဲเนาะအဲ့တော့ကိုတငယ်ချင်းကလုံးဝရင့်ကျက်မှုမရှိဘူးကလေးရမ်းဆန်တယ်ပြီးတော့သူ့ရဲ့အမူအရာတွေကလည်းသူတောင်းဝင်ယူမှုမရှိဘူးเนาะတခါလေကြာရင်เนาะသူ့အရွယ်နဲ့မလိုက်လောက်အောင်ကိုလုံးဝကိုတောင်းဝင်ယူတတ်တဲ့အမူအချက်နဲ့เนาะဆုံးဖြတ်ချက်တွေမရှိဘူးပြီးရင်သူ့ရဲ့အမူအရာတွေအကုန်လုံးကလည်းကိုမှန်းလို့မရဘူးအထူးသဖြင့်သူစိတ်ဆိုးရင်စိတ်ကောက်ရင်ဘယ်လိုလုပ်မလဲဆိုတော့ကိုမှန်းလို့မရဘူးဆိုရင်တော့ဒါကကိုဘဝထဲမှာလုံးဝလုံးဝဆက်ပြီးတော့မှမပေါ
ောင်းသင်တဲ့မိတ်ဆွေတငယ်ချင်းမှာရှိတဲ့လက္ခဏာတစ်ခုဖြစ်ပါတယ်စဉ်းစားကြည့်ပါကျွန်တော်တို့ကကိုကိုတိုင်းတောင်မှကိုကိုကိုရင်ကျက်ဖို့စူးစမ်းနေရတာကိုရွေးချယ်ပြီးပေါင်းတဲ့တငယ်ချင်းလက်မှတ်ထိုးထားမဟုတ်ဘူးတော့မှနင်းနေငါနဲ့လက်ထပ်ပြီးတငယ်ပြီးအကုန်လုံးလူချင်းမိပါခေါ်ပြီးတော့မှတငယ်ချင်းရလက်ထပ်ကြမယ်ဆိုပြီးလက်မှတ်ထိုးထားရသူမဟုတ်ဘူးဒါပေမဲ့အဲ့လိုမျိုးလက်မှတ်လည်းမထိုးဘူးပြီးရင်အဖေနဲ့မေကလည်းမွေးပေးထားတဲ့မောင်နှမကြီးလည်းမဟုတ်ဘူးကိုကွဲမပေါင်းချင်မပေါင်းလို့ရတဲ့သူတွေတဲမှာတောင်မှတောက်စစ်ဖြစ်တဲ့အမူအရာဖြစ်တဲ့ကလေးဆန်ပြီးတော့မှမှန်းလို့မရတဲ့အမူအရာရှိရဆိုရင်ဘာကြောင့်မလို့ဆက်ပေါင်းပါလဲဒါအရန်အရေးကြီးတဲ့သူ့ရဲ့ဟိုဘောနော်တကယ်ချင်းကောင်းမဟုတ်တဲ့သူမှရှိတဲ့အချက်ပါဒုတိယကတော့ဘာလဲဆိုတော့ကျွန်တော်တို့ကအဲ့ဒီလူတွေမှာဘာရှိလဲဆိုတော့နော်ယုံကြည်လို့မရအောင်အဲ့ဒီတကယ်ချင်းမိတ်ဆွေပေါင်းတဲ့ကလုံးဝ they are lack of trust ကိုပြောလိုက်တဲ့စကားတွေကိုသူတို့ပြောလိုက်ပြီဆိုကိုမှစိတ်မလုံးချုံဘူးငါသူကဘာလို့ပြန်ပြောမလဲပြီးရင်ကိုလုံးမဲ့အလုပ်တွေဆိုရင်လည်းသူတို့ပြပြလို့မရဘူးဘာလို့လဲဆိုတော့သူတို့ကကိုနော်ဟိုကြောပြီးတော့မှဒီလောက်ကိုပဲထလုံးမှလာနောက်တစ်ခုကကိုတကယ်တမိုးထားတဲ့အရာတွေကိုသူတို့ပြောမယ်ဆိုရင်ယုံကြည်လို့မရတဲ့တငယ်ချင်းစဉ်းစားကြည့်ပါကျွန်တော်ကတငယ်ချင်းဆိုတာကနော်အကုန်လုံးရှိသမျှအိတ်တုံဖာမောက်အကုန်ပြောလို့ရရမှာအဲ့လိုပြောလို့မရဘဲနဲ့ပေါင်းတယ်ပေါင်းတဲ့အချိန်ကျတော့လေတော့ယုံလို့လည်းမရဘူးတစ်ချိန်တည်းမှာပဲသူ့ရဲ့ခဏမှပြောတဲ့အစိတ်တောက်ရှိတဲ့အမူအကျင့်တွေကြောင့်မို့လဲသူ့ကိုတဲကြီးလက်ခံရသေးတယ်ပေးလက်ပေးဆက်ရသေးတယ်ပြီးရင်ကိုဘွားအတွက်လည်းယုံကြည်လို့မရဘူးယုံကြည်မှုထားလို့မရဘူးဆိုရင်ဘာကြောင့်မလို့ဆက်ပေါင်းပါလဲစဉ်းစားကြည့်နော်အဲ့တော့ခဏပြောသူမျိုးကိုကတပ်ပင်မဟုတ်ဘူးဒီလူနဲ့အဆင်ပြေဘူးဆိုပြီးတော့မှလက်မှတ်တွေထိုးထားကြတယ်နော်နင်းနဲ့ငါတစ်သက်လုံးပဲဒါလက်မှတ်ထိုးပြီးပေါင်းထားတဲ့ငွေချင်းမဟုတ်ဘူးလက်ထပ်ထားတဲ့ငွေချင်းမဟုတ်ဘူးဒါကြောင့်မလို့ယုံကြည်လို့မရဘူးဆိုရင်အဲ့ငွေချင်းကိုကိုကပြန်လဲသုံးသက်ရမယ်အဲ့တော့နောက်ထပ်နော်နောက်ထပ်ဒီလိုမျိုးငွေချင်းမှာဘာရှိလဲဆိုတော့ကျွန်တော်တို့ကအဲ့လိုအစိတ်ထောက်ဖြစ်တဲ့ငွေချင်းမှာသူတို့ကယုံကြည်လို့တာမရတာနောက်တစ်ခုကသူတို့ကတအားဆရာကြီးလုပ်ချင်တယ်တဲ့လားသုံးခုမြောက်သူတို့မှာရှိတဲ့လက္ခဏာဘလို့ဆရာကြီးလုပ်ချင်တာလဲဆိုသူတို့တွေက controlling ဖြစ်တဲ့အမူအကျင့်တွေရှိရ behavior ရှိရပေါ့နော်သူတို့ကနေရာတကာမှာဝင်ပြီးတော့မှ control လုပ်တယ်အဲ့ဒါဘာကြောင့်မလို့လဲဆိုတော့ကိုယ်တကယ်ချစ်လို့ခင်လို့မဟုတ်ပါဘူးဘာဖြစ်လို့အဲ့လိုမျိုး control လုပ်တာလဲဆိုတော့သူတို့တွေက power လိုချင်လို့ကိုယ်မှမဟုတ်ဘူးသူကသူတို့ဘဝထဲမှာရှိတဲ့တခြား relationship တွေမှာလည်းအဲ့ဒီ toxic ဖြစ်တဲ့သူတွေက power အရန်မတ်တယ်ပါဝါမက်တာဖြစ်တဲ့အတွက်အသေးမွားလေးကစားအကုန်လုံးကိုတစ်ချိန်လုံးလိုက်ပြီးတော့ control လုပ်နေတယ်အဲ့တော့ကိုတငယ်ချင်းတည်းမှာလဲ controlling လုပ်တဲ့အမှုချင်းနေကိုရဲ့ no name time ဘုံစားတဲ့ပုံဟုတ်လားအမေကြနေပါသိရမလားခဏပြောလက်ထပ်ထားတဲ့တငယ်ချင်းအမေကြနေပါတကယ်လေးကြနေကိုမေတော်ကိုပြောတာကိုကလက်ခံတာမဟုတ်ဘူးကိုပုံစံနဲ့ကိုနေတာကိုလေနော်ကိုမိဘတောင်မှကိုကိုမပြောတော့ဘာကြောင့်လဲဆိုကိုမိဘတွေကကိုကိုယုံကြည်လို့ဒီတိုင်းပဲကိုရဲ့ဆုံးဖြတ်ချက်ကိုပြစ်ပြောမှာလုံးဝလက်ခံပြီးပုံအောထားတယ်ဒါပေမဲ့ဒီတငယ်ချင်းကဘယ်အရာမဆိုရင်ကိုမိဘတက်တော်မှာနော်ဆရာကြီးလုပ်ပြီးတော့မှာကိုမိဘတက်တော်မိဘကြာနေတယ်အဲကွန်ထရိုးရန်လုပ်တယ်ဆိုရင်ဒါကတေချာပြန်စင်းစားရမယ်မိတ်ဆွေတငယ်ချင်းထဲမှာပါပါတယ်ဟုတ်ပြီနော်လေးချက်မြောက်ကဘာလဲဆိုသူတို့တွေနဲ့ကိုနဲ့ပေါင်းတာဟောလေတခြားသူတွေကမကြိုက်ဘူးအဲ့ဒါကလည်းတကယ်တမ်းကျတော့တကယ်ဟိုတင်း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 ဆိုရယ် reflect ပေါ့နော် reflect တဲ့အတခုပေါ့ကိုမိဘကလည်းသူတို့နဲ့ပေါင်းတာမကြိုက်ဘူးကိုတခြားကိုယုံကြည်ရတဲ့တငယ်ချင်းတချို့ကလည်းဒီတငယ်ချင်းနဲ့ပေါင်းနေအောင်မကြိုက်ဘူးเนาะကျွန်တော်ရီးသားလိုမျိုးပေါ့เนาะမိဘတွေကဒီရီးသားနဲ့ထားတာမကြိုက်ဘူးဘာလို့လဲဆိုဒီကောင်လေးကဘာဖြစ်တယ်ညာဖြစ်တယ်ပေါ့တငယ်ချင်းတွေကလည်းပြောတယ်ဒီကောင်လေးနင်ဒီကောင်လေးတွေ့ရနင်တော့မကောင်းဘူးเนาะလို့ဒီခံစားရမယ်လုံးဝပကံများနဲ့ခံစားရမယ်ဆိုပြီးတော့မှဘေးကနေတတတပြောနေအဲ့လိုမျိုးပေါ့ကိုတငယ်ချင်းနဲ့ပတ်သက်လာရင်လည်းဒီကိုအတွက်ခံနေရတဲ့တတော်အစိတ်တောက်ဖြစ်တဲ့တငယ်ချင်းနဲ့ပတ်သက်လာရင်လည်းဘေးပဝင်ချင်းကကိုမိဘတွေကိုရင်းနေတဲ့သူတွေကသူ့နဲ့ပေါင်းတော့မကြိုက်ဘူးဆိုရင်ဒါကမကောင်းတဲ့လက္ခဏာတစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့ဆိုတော့ကျွန်တော်တို့တွေကเนาะဟိုချစ်သူရေးစားပဲဖြစ်ဖြစ်တငယ်ချင်းပဲဖြစ်ဖြစ် emotionally invest လုပ်ပြီးသွားပြီးဆိုရင်ကျွန်တော်တို့က blind ဖြစ်သွားတာကိုပေါ့ကိုကိုကောင်းတာရှောက်ရှာပြီးတော့မျက်စိလုံးဝမမြင်တော့ဘူးတိရမလားဟာတော့ငါတငယ်ချင်းလေးငါចောင်းတူတူတက်ခဲတာငါရဲ့ high school တငယ်ချင်း best friend ချစ်သူဆိုရင်ဒါကငါရဲ့ချစ်သူအဲဟိုအကုန်လုံးကဘာမှမမြင်တော့မှုန်းထူပြီးတော့မှတိရမလား hormone တွေအကုန်လုံးကအိုးတော့ထမ changes ဖြစ်သွားအဲ့လိုမျိုးပဲကိုတငယ်ချင်းနဲ့ပတ်သက်လာရင်လည်းမကောင်းမြတ်တိရနဲ့ကိုကပေါင်းတယ်ဒါပေမဲ့ကိုမိဘကပြောနေတယ်ဒီလူကမင်းအတွက်မကောင်းဘူးတမိအတွက်မကောင်းဘူးတားအတွက်မကောင်းဘူး
เนาะพี่ตะชู่กูตังเงินตะชู่ก็เลยပြောတယ်กูยงเจ้าตังเงินตะชู่ก็เลยပြောนี่บาลูตูเนี่ยป้องเนี่ยแหละดิเหล่าจี้ดิเซซีเซียบ่กางน่ะนี่ลัทธถาล่ะไอ้ตูตังเงินเนี่ยลัทธถาบ่ฮู้เลยโหดเนาะอะไรမျိုးเบี้ยอ่ะပြောနေပြီဆိုရင်ဒါကလုံးဝ reflect ပါเนาะกูตังเงินป้องน่ะဘသူကမှကိုယ်ตรีไม่เป้ติมูเนาะတကယ်တမ်းကျတော့လူအများစုကตังเงินเจ้าဒုက္ခရောက်နေရဲ့သူရဲ့အများကြီးပါအထူးသဖြင့်ယောက်ျားလေးတွေအခုတလောဖြိုးခဏခဏလာပြောတယ်မဖြိုးရင်ယောက်ျားလေးတွေလည်းပြောပါအောင်ပြောပါအောင်ဆိုကပြောပြီအခုပြောပြီเนาะယောက်ျားလေးတွေပြောပြီဘာလို့လဲဆိုဖြိုးရမယ်အမျိုးသမီးတွေတွေပဲပြောအမျိုးသမီးတွေပြောဘာလို့လဲဆိုအမျိုးသမီးတွေကဖြိုးပြောရင်တန်ဖိုးထားရလေယောက်ျားလေးကတိတ်တန်ဖိုးမထားဘူးဒါကြောင့်မလို့တိတ်မပြောချင်တော့ပြီးရင်နောက်တစ်ခုကဖြိုးယုံကြည်တာကယောက်ျားမိန်းမဒန်တူခွဲရမယ်ကျွန်တော်တို့ကအမျိုးသမီး empowerment ကိုရှင်နေအသေးသေးကယုံကြည်တာဖြစ်တဲ့အတွက်လုံးဝအမျိုးသမီးတွေဘောခန်းစားချက်ပေါ်ရှိပါလို့ဆိုကိုကရန်လည်းမျိုးသမီးဖြစ်တဲ့အတွက်ယောက်ျားလေးတွေကတော့ကိုလေးလာထားတာဖက်ရှုထားတာကိုပဝင်းချင်းကကိုအဖေတွေကိုအကိုတွေကိုကြည့်ပြီးတော့ပဲပြောလို့ရတာဒါကိုကိုရန်ကြုံတွေ့ရတာမဟုတ်ဒါပေမဲ့ပြောမယ်ယောက်ျားလေးအများစုမှာဒီအချက်ကလူအများစုဖြစ်တယ်ဘာလဲဆိုတော့မကောင်းတဲ့တငယ်ချင်းမကောင်းတဲ့ကိုတငယ်ချင်းယောက်ျားလေးအပေါင်းအသင်းကိုပေါင်းတယ်အဲ့လိုမျိုးပေါင်းတဲ့ချင်းဒီလူကလိုက်ဟိုမိမရှုပ်တာလား KTV သွားတာလားစေးသုံးတာလားဒါမှမဟုတ်လေတကယ်ကိုလုံးဟိုအမှုအကျင့်တွေကပေါ့နော်လူဆိုးအမှုအကျင့်တွေရှိတဲ့တငယ်ချင်းကိုကိုကပေါင်းနေပြီယောက်ျားလေးတယောက်နေနဲ့ပေါင်းနေပြီဆိုဘေးကပဝင်းကျဲလူတွေကပြောတယ်အမေဖေကလည်းပြောတယ်တန်းတော့ဒီလူနဲ့မပေါင်းရဘူးနော်တငယ်ချင်းကလည်းပြောတယ်ဟေ့အောင်မင်းသူနဲ့မပေါင်းနဲ့မင်းသူနဲ့ပေါင်းရင်ပျက်စီးမှာလို့ပြောနေရကြတဲ့ကကိုကနားမထောင်မနဲ့ဆက်ပြီးပေါင်းတယ်အဲ့လိုပေါင်းတာဖြစ်တဲ့တွေ့သူနဲ့ပေါင်းလေလေ KTV ရောက်လေလေကိုကဓာရီကြိုက်လေလေသူနဲ့ပေါင်းလေလေရှောက်ပြီးတော့မှအရက်သေးစားရီတောက်စားပြီးတော့မှဓာရီကြိုက်လေလေဖြစ်တာဒါကြောင့်မို့ဒီအချက်ကယောက်ျားလေးတွေပို့ပြီးတော့သတိထားမယ်အချက်လို့မြင်ပါတယ်ယောက်ျားလေးအများစုကတငယ်ချင်းကိုပေါင်းပြီဆိုရင်နော်မကောင်းမိန်းကလေးတွေထက်ပို့ပြီးတော့မှဖြတ်စည်းမဲ့တငယ်ချင်းကြောင့်မို့ဘဝပြတ်တဲ့ယောက်ျားလေးပို့ပြီးများတယ်မင်းကလေးနဲ့ရှင်နေဆိုရင်ဘာကြောင့်လဲဆိုတော့သူတို့တွေကတငယ်ချင်းပေါင်းတင်းကတော့မကောင်းတာလုပ်တဲ့တငယ်ချင်းပေါင်းတင်းကိုလိုက်ပေါင်းပြီးတော့မှတော့အကုန်လုံးသူတို့နဲ့တူတူလိုက်လုပ်တယ်နော်ယောက်ျားလေးအကုန်လုံး KTV ရောက်နေကြတယ်ဟုတ်လား Okay ဘာလို့တငယ်ချင်းကြောင့်တငယ်ချင်းခေါ်တော့ဟာလားနော်ပြီးအဘီယာတောက်ဆက်အရက်ဆိုင်မှာလည်းလူအပြည့်ဘီယာဆိုင်မှာလည်းလူအပြည့်ကလပ်မှာလည်းလူအပြည့်အဲ့ဒါဘာလဲဆိုတော့မိဘအတိုင်းဝိုင်းပြောနေမပေါင်းနဲ့ဆိုတဲ့လူကိုသူကပေါင်းလို့ဖြစ်တဲ့ပြဿနာပါမင်းကလေးတွေယောက်ျားလေးတွေပို့အရေးကြီးပါအပေါင်းအသင်းမရယောက်ျားလေးတွေပို့ပျက်စီးတယ်မင်းကလေးနဲ့ရှင်မင်းကလေးတွေကလေနည်းနည်းပါအပေါင်းအသင်းမရအသုံးဖြုံးကြည့်ပြီးတော့မှအလှပကြိုက်တာလောက်ပဲပြီးရီစားအကြောင်းနဲ့တစ်ချိန်လုံးပြောနေတယ်သိရမလားမိန်းမတွေဆိုရင်လေအပေါင်းအသင်းမရတစ်ချိန်လုံးယောက်ျားလေးအကြောင်းနဲ့ easily ပြောနေကြတယ်ပြီးရင် make up တွေပဲဝယ်နေရယ်အလှပတွေပဲလုပ်နေတယ်ခေါင်းလျှော်ရည်ဆိုင်ပဲရောက်နေအဲ့ဒါမင်းကလေးကပြစင်းတာမှာအပေါ်ရံလေးပဲယောက်ျားလေးတွေကပို့ဆိုးတယ်ဒီနေ့ပြောရတဲ့ topic ကယောက်ျားလေးတွေအတွက်တကယ်ကိုတန်ဖိုးရှိမယ်လို့ယုံကြည်ပါတယ်ယောက်ျားလေးတွေအပေါင်းအသင်းမွားမှားရင်လုံးဝစောက်ထိုးမိုးမြော်ဘဝပြက်ပြီပဲเนาะဘာလို့လဲဆိုတော့တို့တွေအကြီးတွေမှားကြတာအဲ့တော့နောက်ထပ်တစ်ချက်ကိုမပေါင်းတဲ့မိတ်ဆွေတငယ်ချင်းအပေါင်းအသင်းမှာရှိတဲ့အချက်ကဘာလဲဆိုတော့ insecure အရင်များတယ်စိတ်မလုံခြုံတဲ့တငယ်ချင်းစိတ်မလုံခြုံတဲ့တငယ်ချင်းဆိုရင်ကိုတငယ်ချင်းကစိတ်မလုံခြုံနေဘူးဆိုရင်လုံးဝဝေးဝေးရှောင်ဝောင်းဝောင်းရွှေပြေးတာပြေးပါဘာလို့လဲဆိုတော့ကျွန်တော်တို့ကစိတ်မလုံခြုံတဲ့သူနဲ့เนาะဘလို့မှမိတ်ဆွေတငယ်ချင်းအပေါင်းအသင်းပေါင်းလို့မရဘာကြောင့်မလို့လဲဆိုတော့ကိုကဘဝမှာတစ်ခွခုအစဉ်ပြေးသွားတိုင်းအောင်မြင်သွားတိုင်းသူ့ကိုသွားပြီးတော့မှကိုသူ့ရဲ့အနာကိုကိုစားနေပတ်တဲ့မျိုးဖြစ်နေရဲ့အဲ့တော့ကိုအောင်မြင်တိုင်းကိုအစဉ်ပြေးတိုင်းသူ့ရဲ့ insecure မလုံခြုံတဲ့စိတ်ကသွားပြီးတော့မှဒုက္ခပေးနေဒါကြောင့်မလို့ကိုရဲ့เนาะဖြိုးမှာတစ်ခုဟိုတငယ်ချင်းမိတ်ဆွေပေါင်းတဲ့နဲ့ပတ်သက်လာရင် standard ထားတယ်ပေါ့เนาะ philosophy တစ်ခုရှိရဲ့เนาะအဖြစ်မှာ philosophy အများကြီးရှိရဲ့ဒါကြောင့်မို့လဲ philosophy psychology ကိုအတွေ့အထိမှာပေါ့နော် mental model လို့လည်းခေါ်တယ်ကိုယ့်အကူကိုလုံးဝတစ်ခုသတ်မှတ်ထားတာအဲ့လိုမျိုး mental model တွေ philosophy နဲ့နေရဖြစ်တဲ့အတွက်ဘဝမှာဆုံးဖြတ်ချက်ချတာလွယ်အဲ့ဒါဘာလဲဆိုတော့တငယ်ချင်းနဲ့ပတ်သက်လာရင်ဖြိုးရဲ့တငယ်ချင်းကဖြိုးရဲ့မိတ်ဆွေကနော်ဒီတစ်ချက်နဲ့မကြိုက်ဘူးဆိုရင်လုံးဝမပေါင်းပါဘူးအဲ့ဒါဘာလဲဆိုတော့ဒီတငယ်ချင်းမိတ်ဆွေအပေါင်းအသင်းကကိုရဲ့အောင်မြင်မှုကိုလေသူတို့ကနားထောင်နိုင်ရမယ်ကိုတခုခု good news ပေါ့နော်ဒါဖြိုးအမြဲနားထောင်နေ psychologist Jordan Peterson လည်းသူဒါကိုပြောပါတယ်အဲ့ဒါဘာလဲဆိုတော့စိတ်ပညာရှင်ပေါ့နော်သူကပြောတယ်ကိုတငယ်ချင်းကကိုရဲ့ good news သတင်းကောင်းကိုလေသူကလုံးဝပျက်ပျော်ရွှင်ရွှင်နားထောင်ပေးနိုင်စွမ်းရှိရမှာဖြစ်တယ်လို့မျိုးကိုရဲ့သတင်းဆိုကိုမှာပြဿနာရှိလာပြီဆိုရင်လေသူ့ကိုပြောရင်သူကနားထောင်ပေးနိုင်စွမ်းရှိရမယ်အဲ့လိုမျိုးနှစ်ခုတလုံးရှိတဲ့တငယ်ချင်းမိတ်ဆွေအပေါင်းအသင်းကားတာလေကိုအတွက်တငယ်ချင်းကောင်းပါအဲ့တော့ခဏကပြောတဲ့တောက်စစ်ဖြစ်တဲ့မိတ်ဆွေเนาะခဏပြောတဲ့ insecure ဖြစ်တဲ့သူဆိုအဲ့နှစ်ခုတော့လုံးလို့မရဘူး
เนาะสิ่งมันลงจมเนี่ยตัวก็คู่เย่เอาเมมุคู่เย่ good news คู่บัวตัว good news ก็ตัวตัวเบี้ยงไอ้ที่ good news ก็ตัวตัวเบี้ยสิ่งมันลงจมเนี่ยสิ่งก็ตัวบีโรมาสว่างตัวพี่บีโรมาคู่ตื่นกลางเบี้ยงไอ้ตัว jealous พี่บีโรมาคู่ตัวเปลี่ยนแปลงไปเลยส์ฮ่าฮ่าล่ะเนาะที่เจ้ามาบ่เนาะทายว่าเราสกอลาร์ชิยาตัวฮู้ล่ะอะสุงาเลสสกอลาร์ชิยาไหมที่เนี่ยเนาะตัวมันแกเนี่ยสิ่งขันซาจะไม่ใช่เว้ยเนี่ยกูเนี่ยตัวเนี่ยตัวนั่งชิบิโอมาสิ่งที่มันลงจงสาเรามาสิ่งมันลงจงเนี่ยดูสุดอ๋อกูพาเบียวเบียวตัวก็เนาะกูตัวบิโอมานั่งชินเนี่ยตัวเนี่ยกูเนี่ยนั่งชินอะไรไม่ผิดปิงกูยังแบดนิวส์เบียวเลยอินสิคิวอ่ะผิดแต่ตัวพาเลยสุดสิ่งมันลงจงเนี่ยตัวกูยังมันก้าวเนี่ยตัวนี้เบียวเลยสุดตัวบลูมิโอต้องเปลี่ยนยามเลยมันตีบเนาะแกวิ่งกูยังมีดาวสูงเนี่ยที่เอาเท่ากับซีซีแกนจะได้ซีองจะได้สูงสิ่งมันลงจมพี่รู้มา emotionally มาจู่ว่ามาพิจารพิจารตัวเอบลูมิโอกูต้องพยายามมาตีรอกูบลูต้องพยายามมาตีอุสุพี่รอกูเย่ตื่นสู้มาเดียวตูก้าตีพี่รู้มาบ้ามาเปียวบ้ามาวิ่งมาเปียวถ้าจะไอ้ตั้งเงี้ยจีบปองติงอ่ะเนาะลงว่าเปียวเราไปขนาดเปียวเรา KTV ตัวยองเราไปกางโชว์ไอ้สายตัวยองเราไปพี่ไม่แค่ตัวจู่จู่เวยองเราไปตัวปองเด็ดอ่ะกูเย่ตื่นกางเนี่ยตื่นสู้ส่วนตัวกูบลูมิโอสักสยามเลยส่วนมาตีเลยไม่สวยตั้งเงี้ยจีบส่วนลงว่าเวยอ่ะช่างพี่รู้ปีต่อปีวะเนาะถ้าตะเกียว insecure มีเนี่ย insecure มีอะไรตั้งเยอะๆป้องลมยาวเนาะชิดตุสูเลยป้องลมยาวกูด้วยสมป้องตินตินเนี่ยตั้งเยอะๆไม่สวยป้องเดมาชี้เลยเราได้จะเช็คกับพาเลสุดโตตุรีกากูกูอันเนี่ยเนี่ยแม่ they are teasing us and in they are insulting us like the chain ลงซาร่าเราตาลุลุเนี่ย the chain ลงลาบีโรมาก้อนเนี่ยตัวเองปะเนาะทำไมมาบีอาลุลีปูบีโรมาเราเจอลูกพี่มีเนี่ยทุกทีเนี่ยเราเพื่อนสั่งว่าบ้านเราคาชาบ้านเราไม่มาไม่มาเราเพื่อนสั่งตัวอะไรมูจิมาไอ้เราเพื่อนสั่งมากูทุกทายพี่รู้มาเดียวเดียวซาร่าน่าด่าลุลุเนี่ยไล่พี่รู้มาอินสอดลงเนี่ยที่เอ็มละก้อนเนี่ยฮ่าฮ่าไม่ลูจิสุดเลยทุกทีไม่ตมีอะบ้าบ้าไม่ตมีอะฮัลโหลที่เนี่ยไล่พี่ตัวละล่ะโอ้ไม่ตาเลยอะเซเรนจาละล่ะสุดพี่รู้มาเดียวเดียวน้องลูจิสุดพี่มีเนี่ยจงอะไรพี่เงี้ยรู้ว่าสุดพี่เพื่อนไม่ตั้งเงี้ยจีนี่บ้านเราทุกทีพี่เพื่อนตั้งเงี้ยจีนี่เดียวเดียวตุยจ้าบีสุยก็จ้าเลยฮะมิตรมีอะไรบลูมิตรอะไรบลูสบิโออะไรเดียวเนี่ยเดียวไรชิลูเคโลซาระน่าด่ามหบุตเตจ้าบ่าวดีลูโกตุมาแค่ไหนเมียนตีลูซาระน่าด่าไอปงเซมอยู่เมียนลูด่าเนาะถ้าจำรู้ตู้เรียบมาพี่เลยแต่พี่เนี่ยที่ตั้งใจไม่สวยบางเดียวกูจะมาเก่าแม่เนี่ยงาตะคุกพิจารณาพี่เนาะงามีว่างามีตาสูเรียกตะคุกมาลอยงาตั้งใจงาโอ้ก็รอมาเวสุบีรอมาพงจีเนาะพี่จีเนี่ยยายพี่เดอารมณ์อารมณ์อยู่จงบูรามติวพี่รู้ช่วยเถอะลูจีปูสูเลยพี่รู้เพมีตั้งใจไม่สวยบางเดียวปูสูเลยไอ้ช่วยลูจีสวยตัวเราตัวเราเพื่อนสายทายบีตัววิสวยตัวตาตัวมีเจ้าตัวไม่มาเจ้ากูเดียวเนี่ยเจ้าก็มาเจ้าบีรอมาเนาะไอ้เบียร์ยาวเองก็เลยเดี๋ยวสู้เลยปีตุตุเป็นไรมิงลาซองตุยจ่าเลยมิงลาซองตุยอันลู่ตุยบีส่วนเที่ยวเนี่ยเที่ยวซาละมโหบุตงเงี้ยจริงจริงชิลมโหยันต้องสิพี่เดอมูจิอาพาเลยสู้ก้อละน้องก้อละฮะฮัลโหลตุตมีเลียบลูพี่เดตุตาเลียบลูพี่ตัวละฮะตุตมีอะไรมาเลยไอ้น้องกล้วยตัวอะไรโตตีละคุณไอ้น้องกล้วยบีรามาน้องเที่ยวแต่มาไอ้โมเตะบีรามาเต้นเต้นไล่บีสูบีรามาฮะอ่ะส่วนซาจ่าเลยเที่ยวเลยเดียวโอ้เขมย่าแต่แม่ตีเลยยาเราขจัดยังเปียวนี่มาโป้สูบีไอ้ที่สกาเลยจะคงจำมันรู้ไอ้เปียยาวเนี่ยแต่มีเนี่ยเพเนี่ยเนาะมาเตะเราพับเลยส่วนก็แข่งยาลูกถ้ากัมต้องสิบพี่เตะมูจินี่บ้างจะรู้ปังเวงจีมาจะรู้ไต้หวันมาจะรู้ยูมูจินี่ยังกูย่าเลยแต่จำรู้ถ้ากัมกูด้วยมาเก่ามาลุงเงินสูแล้วทุ่มไปจะเชี่ยวเดียวเนี่ยเดียวก็จะอะไรบ่เนาะอะไรมีก็จะอะไรพี่พูดตั้งเงินส่วนตัวว่าเลยเนาะตัวว่าเราหมาตุยได้ตุยได้ตัวว่าเราจะชาตุเดียวกับก็เลยตัวว่าเราสาวเราอินสอดเราเดียบ่เนาะแต่จังหวะตัวตุยเสียมาอะไรว่าเราสาวกูอินสิคิวพี่เดเสียมาลงจมพี่เดแต่ก็ลงว่าลงว่าตั้งเงินชิ้นชิ้นลงว่าลงว่ามันลอยมาเอ็มูจิงกูดาวเสาจะได้ลงนี่เลยส่วนแต่มาปังเต็มเลยดูเนาะกูตุ้มกูเนี่ยแล้วมาทุ่มทาวิลาเฮ้ล่ะงารู้ว่าแต่งาเสียยาวในวีลูจีไอ้มาเล็กเล็กมวยไทยมีเดาอย่างนี้ถ้าเป็นแม่ไม่เนี่ยงานเนี่ยแล้วแม่ทูท่าเลยพาเลยไม่เนี่ยงานเนี่ยเจ้าเดียวเบลล์เพย์ว่าบนก็จะว่าสิสับปองแม่สบีแล้วแม่ทูจ้าล่ะลูจีเดียวไม่เจนเนี่ยปีนจะรู้เช่นเชียวเว่ยก็จะเล่าจีจีไล่ก้อนเนี่ยตั้งเงี้ยจีเนี่ยแล้วแม่ทูบีออกมาล่ะตั้งเงี้ยจีพี่แล้วไล่ทิ้งแม่ทีมยาเล็ดเทจินเราจะยังสบิเราแค่ได้ดูเดียวมันไม่ชิวแต่เจ้ามันรู้เสมาปองเนี่ยมูจินเนี่ยชิ่งเลยส่วนเสมาปองแม่เนี่ยจะรู้เรื่องกัน
เนาะวิวเวียช่างวาวๆช่วยมาဖြစ်ပါတယ်အားလုံးမဲ့အလက်ခံပါသလားရှင်ဘာကြောင့်လဲဆိုတော့ကျွန်တော်တို့လူကြီးတွေတောင်မှเนาะမိတ်ဆွေတငယ်ချင်းပေါင်းတင်တဲ့ပတ်သက်လာရင်တငယ်ချင်းမကောင်းတဲ့အမှုချင်းတွေအများကြီးရှိရဲ့အဲ့လိုမျိုးမကောင်းတဲ့အမှုချင်းတို့ချင်းချင်းပေါင်းလို့အိမ်ပြန်ရောက်ရင်เนาะကုတ်သားသမီးကိုဘလောက်ပဲယောက်ျားနဲ့အဆင်ပြေပါစေကုတ်သားသမီးကဘလောက်ပဲမိန်းမနဲ့အဆင်ပြေပါစေမကွဲအကွဲမခံဘာလို့လဲတို့ရှက်လို့လေတို့တငယ်ချင်းအချင်းချင်းလူကြီးချင်းချင်းတွေ့ရင်ရှက်ကွဲပြီးတော့เนาะကိုးခံရမှာဆိုလို့အိမ်ကမကောင်းတဲ့ကိစ္စတွေကိုဟိုမမမမမရက်တီပဲနဲ့ကို့သားသမီးကိုချစ်တဲ့စိတ်ကမရှိတော့မယ်တငယ်ချင်းကမကောင်းတဲ့တငယ်ချင်းကြီးပေါင်းနေဖြစ်တဲ့အတွက်ဖုံးကျင်ဖိကျင်တာဖြစ်တဲ့အတွက်เนาะကို့သမီးကိုမကောင်းတဲ့ယောက်ျားနဲ့ဆက်ပေါင်းခိုင်းတယ်ကို့သားကိုမကောင်းတဲ့မိန်းမနဲ့ဆက်ပေါင်းခိုင်းတယ်ဒါတွေကเนาะကို့တကယ်အရေးကြီးတဲ့ဆုံးဖြတ်ချက်တွေမချနိုင်တော့ဘူးတငယ်မကောင်းတဲ့မိတ်ဆွေတငယ်ချင်းနဲ့ပေါင်းပြီးလို့ဒါဖြစ်ရတယ်เนาะဒါကြောင့်မို့လို့အဲ့အရာတွေကမကောင်းလုံးဝပတ်ဝန်းကျင်မှာမလိုအပ်တဲ့ suffering it's just unnecessary suffering မလိုအပ်တဲ့စိတ်တောကတွေဘာကြောင့်မလို့တရားနဲ့တရားကို့အတွက်အရေးမကြီးတဲ့ပုံကိုယ်တွေနော်အိမ်ကမိသားစုဝင်မဟုတ်တဲ့ဒီမိတ်ဆွေတငယ်ချင်းကနေယူကြမလဲမတန်ဘူးကို့ဘဝအတွက်လုံးဝဆက်ပြီးတော့မပေါင်းတဲ့မိတ်ဆွေတငယ်ချင်းမှာဘာတွေရှိလဲဆိုတော့သူတို့တွေက they want all the attention from you ဟိုက်သူတို့ကအလုံးဝ attention seeker တွေတည်ရမလား attention ရမ်းလိုချင်တယ်ဒါကြောင့်မလို့ကိုစီရနေဆိုတစ်ချိန်လုံးဖုန်းတကွန်ကွန်ဆက်တယ် message ပို့တယ် messenger မှာလည်း message ပို့တယ် facebook မှာရှိသမျှ platform တိုင်းမှာသူတို့ message တွေပဲတကွန်ကွန်ပဲပြီးရင်ကိုကအလုံးရှုံနေလို့တင်တန်းသွားမယ်သူတို့ကအချိန်မပေးနိုင်ဘူးဆိုရင်သူတို့ကမချင်တတ်ဘူးလုံးဝလုံးဝမချင်တတ်ဘူးเนาะအဲ့လိုမျိုးမချင်နေဘဲနဲ့ကိုစီမှာရှိသမျှ energy နဲ့ attention ကိုကိုရဲ့စိတ်အာရုံကိုတစ်ချိန်လုံးလိုချင်နေတဲ့မိတ်ဆွေတငယ်ချင်းကလုံးဝလုံးဝမပေါင်းတင်တဲ့အထက်မှာပါပါတယ်ဘာကြောင့်ဆိုအဲ့တငယ်ချင်းကမားနေအဲ့တငယ်ချင်းကစိတ်မလုံးဂျုံလို့ကိုယ့်ကိုတစ်ချိန်လုံးကိုယ့်စီကအတန်ရှင်းလိုချင်နေရနော်ကိုကလည်းကိုဘဝနဲ့ကိုရှိတယ်ပြီးရင်သူတယောက်တည်းကိုဘဝအတွက်အရေးကြီးဆုံးမဟုတ်ဘူးလေသူ့ဘဝနဲ့သူနေရမှာဒါပေမဲ့ဒီတငယ်ချင်းကဘယ်လိုမျိုးခံယူထားလဲဆိုတော့ငါရဲ့ပျော်ရွှင်မှုမှန်သမျှကိုနင်းဖန်တီးပေးရမယ်အားနင်းငါရဲ့ best friend နင်းငါရဲ့နော် good friend အားနင်းငါရဲ့ငယ်လေးတဲ့ကတောင်းနေပဲနော်လုံးဝနှစ်ချီတွဲလောင်းမုံတွဲလောင်းနင်းဘဝတွေကခင်ခဲ့တဲ့သူဆိုပြီးတော့မှမျောလင်းချက်အကြီးနဲ့သူခံစားချက်မှန်သမျှကိုကပဲဖြည့်ရှင်းပေးရမယ်လို့သူကယုံကြည်ထားတာအဲ့ဒါဆိုရင်လွဲနေပြီဖြစ်တဲ့အတွက်အဲ့ဒီမိတ်ဆွေတငယ်ချင်းနဲ့ဆိုရင်လုံးဝလုံးဝပြေးတာပြေးရမှာဖြစ်ပါတယ်ဘသူပျော်ရှင်အောင်မှကျွန်တော်မှတောင်းဝန်မရှိဘူးနော်ပြီးရင်လည်းကိုပျော်ရှင်ဖို့လည်းသူများမှတောင်းဝန်မရှိဘူးကိုရဲ့အပျော်ကိုပေါ့ကိုဖန်တီးရနော်ဒါကြောင့်မလို့ဒီတငယ်ချင်းလို့ဒီလိုမျိုးတငယ်ချင်းရှိရဆိုရင်ကိုကအလုပ်တစ်ခုကိုပတ်စံမရဘဲနဲ့အလုပ်ယူထားသူမျိုးပဲနော်ပြီးရင်ကလေးကိုပိုင်ကလေးမဟုတ်ဘဲနဲ့ကလေးငွေးထားသူမျိုးပဲပြီးရင်ကိုကအိမ်တော်မကြသေးဘူးဒါပေမဲ့လက်ထပ်ထားသူပဲဖြစ်နေလိမ့်မယ်အဲ့လိုမျိုးအဖြစ်ခံလို့မဖြစ်ပါဘူးမိတ်ဆွေတငယ်ချင်းဆိုတာကကိုဘွားရဲ့အစိတ်ပိုင်းတစ်ခုပဲရှိတယ်ဒါကြောင့်မလို့အဲ့လိုမျိုးမိတ်ဆွေတငယ်ချင်းကကို့အတွက်ကောင်းမွန်တဲ့ဘက်ကိုမင်္ဂလာရှိတဲ့သူတွေဖြစ်ရမယ်အဲ့လိုမျိုးမင်္ဂလာမဟုတ်ဘဲနဲ့ကို့အတွက်မင်္ဂလာမရှိဘဲနဲ့ကို့အတွက်စိတ်ညစ်စရာစိတ်ပူပန်စရာဖြစ်နေရဆိုရင်တစ်ပင်မဟုတ်ဘူးကျွန်တော်တို့ကနောက်တနေအောင်ရွှေ့ပါပြေးပါဟုတ်ပြီလားဒီမှာနောက်ဆက်တစ်ချက်ကဘာလဲဆိုခဏပြောနေတာ they want no they are jealous of your other friend ကိုရဲ့တခြားတငယ်ချင်းတွေကို तू ကမနာလို့ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ဖြိုးမလည်းဖြစ်ဘူးလေเนาะဖြိုးငယ်တုန်းကဩစတြေးလျမှာကြောင်းတက်တုန်းကဖြိုးမတငယ်ချင်းမြမတငယ်ချင်း9ယောက်ရှိရပေါ့เนาะမြမတငယ်ချင်း9ယောက်ရှိရအချိန်မှာဖြိုးကအဲ့တငယ်ချင်းနဲ့တယောက်တခြား4ယောက်အဲ့ဒီ9ယောက်ကကိုကလည်းဩစတြေးလျကိုသူများနိုင်ငံကိုပြောင်းကစားဆိုတော့အရန်ကိုမိတ်ဆွေတငယ်ချင်းလုံးဝလိုက်တငယ်ချင်းငတ်တာလေတငယ်ချင်းငတ်တာတိလားဟိုတငယ်ချင်းကိုဘဝတစ်ခုလုံးပေးဆက်ပြီးတော့မှကိုကစိတ်ထဲမှာတွေ့တာတာပေါ့နော်ဘာကြောင့်လဲဆိုတော့နိုင်ငံเจ้าကိုပြောင်းကစားဆိုတော့ကိုမိဘကြီးလည်းမရှိဘူးဆိုပြီးတော့မှတငယ်ချင်းကိုအရန်ကိုကိုကတွေ့ကဲလုံးအားကြီးတဲ့သူတယောက်ဖြစ်သွားတယ်အဲ့တော့ဒီ9ယောက်အတူတူပေါင်းကြရောပေါင်းတဲ့အချိန်မှာကျွန်တော်တို့ကဖြစ်ချင်တော့ဖြိုးကတချမ်းတငယ်ချင်းတွေတော်တော်ပြီးတော့မှနိုင်ငံခြားပေါ့နော်ကိုကဩစတြေးလျရောက်ခါစားဆိုတော့မြန်မာတွေချင်းချင်းပဲပေါင်းတာမဟုတ်ဘဲနဲ့ကိုရဲ့တချမ်းမိတ်ဆွေတငယ်ချင်းတွေနိုင်ငံခြားတငယ်ချင်းတွေ international student တွေကိုသွားပေါင်းတယ်ပေါင်းတဲ့အချိန်မှာကိုကလည်းတည့်ရတိုင်းပဲအရန် social ကောင်းတဲ့သူ extrovert person outgoing ဖြစ်တယ်ပြီးရင်လည်းခင်ခင်မင်မင်နေတတ်တယ်ဆိုတော့ဖြိုးကိုသူတို့တွေကလုံးဝခင်ဟိုတခြားသစိမ်းတွေနဲ့ခင်တာပေါ့နော်ခင်တဲ့အချိန်ကျတော့သူတို့တွေကဘာဖြစ်လဲဆိုတော့အဲ့ဒီမြမတငယ်ချင်း၄ယောက်တလုံးကဖြိုးကိုကျင့်ကြတယ်အဲ့ဒါကိုပြောချင်တာတကယ်ကြကို့အတွက်မကောင်းတဲ့တငယ်ချင်းကတခြားသူနဲ့ပေါင်းရင်မကြိုက်ဘူးเนาะတငယ်ချင်းဆိုတာကကိုကခဏပြောဆိုလက်မှတ်ထိုးပြီးတော့မှနင်းနဲ့ပဲပေါင်းအောင်မယ်လို့တတ်မှတ်ထားတယောက်မှမရှိဘူးတကို့ဘောက်ကိုတခြားတငယ်ချင်းနဲ့ပေါင်းရင်လည်းပေါင်းလိုက်လူတိုင်းတရားတရားမိတ်ဆွေတငယ်ချင်းဖြစ်လို့ရရလေသူတို့တန်မိုးထားတာမရော့ရင်ပြီးရောပေါ့ဟုတ်တယ်မလားသူတို့တန်မိုးထားတာမရော့ရင်ပြီးရောဒါပေမဲ့ဒီလူတွေကလည်းမျိုးမဟုတ်ဘူးရှိသမျှ attention တွေ
ကိုယ့်ရဲ့ energy မှန်တယ်မြတ်သူတို့နဲ့ပဲပေါင်းစေချင်တာအဲ့ဒါဘာကြောင့်မလို့လဲဆိုသူတို့က controlling လုပ်တာလေကိုယ့်ဘောက်ကိုတခြားသူနဲ့ပေါင်းချင်ပေါင်းမှာပေါ့ဒါပေမဲ့သူတို့တွေကကိုယ့်အဖေထက်ကိုကိုယ့်အဖေထက်ကိုအဖေကြတယ်เนาะကိုယ့်အမေထက်ကိုအမေကြတဲ့သူတွေဖြစ်နေတော့ခါကြတော့ကိုယ်မပေါင်းရအောင်နင်ဘာလို့သူတို့နဲ့ပေါင်းတာလဲပေါင်းနေဆိုနင်ငါတို့နဲ့မခေါ်ရတော့ဆိုနင်လိုက် high school ကလေးမူတို့မူဂျိုတန်းမူယာတွေလုပ်တယ်လေမူဂျိုတော့ကတောင်မှအဲနင်သူနဲ့ပေါင်းမှလားသူနဲ့ငါနဲ့ပေါင်းရင်လိုက်နင်ဒီလိုမျိုးလားလက်ဖြတ်မှလားဒီလိုမျိုးလားဆိုအကောင်လုံးမက်မိရယ်နော်အဲ့လိုမျိုးအမူယာတွေလုပ်တာကတကယ်တမ်းကျကိုယ့်အတွက်တကယ်ချင်းကောင်းမဟုတ်ဘူးအဲ့လိုနေတွေ့ရင်ပြေးတာပြေးပါလို့ပြောရင်းနဲ့မှာနော်ဒီနေ့မှာဖြိုးအားနောက်ထပ်5မိနစ်ကိုဖြိုးပြောချင်တာလေးတခုရှိပါတယ်အဲ့ဒါဘာလဲဆိုတော့အခုဒီချက်တွေကိုဖြိုးအားနေပြီးတော့မှပြောတယ်နော်ပြောတဲ့အချိန်ကျတော့မဖြိုးရဒါဆိုရင်မပေါင်းစရာလူမရှိတော့ဘူးနော်ရီးစားလည်းထားစရာလူမရှိတော့ဘူးတငယ်ချင်းလည်းထားစရာမပေါင်းစရာလူမရှိတော့ဘူးဆိုရင်ပေါင်းစရာလူမရှိဘူးဆိုမပေါင်းနဲ့ဟုတ်လားမပေါင်းနဲ့ဘာဖြစ်လို့လဲဆိုတော့လူဆိုရလဲမွေးလာတော့ကဘယ်နှယောက်မွေးလာအောင်တငယ်ချင်းနဲ့တူတူမွေးလာလားဟမ်တယောက်တည်းမွေးလာတယ်ကျွန်တော်တို့တွေတည်တဲ့အချိန်ကျတော့နှစ်ယောက်တူတူတငယ်ချင်းလိုက်ပြီးတော့မှတည်မှလားနော်ဘာမှတငယ်ချင်းလိုက်ပြီးတော့ခန်းစားပြေးလို့မရဒါကြောင့်မလို့မကောင်းတဲ့သူတွေအများကြီးခြားထဲမှာနော်ကိုကတကယ်ကောင်းတဲ့မိတ်ဆွေတငယ်ချင်းကိုရွေးတာဖြစ်တဲ့အတွက်အထီးကျန်လဲကြံပေးစီဘာလို့လဲဆိုတော့ကိုတယောက်တည်းပျော့ပျော့ရွှင်ရွှင်နဲ့အေးအေးကြကြံဖြတ်တန်းရတာကမကောင်းတဲ့တငယ်ချင်းကိုပေါင်းပြီးတော့မှစိတ်ဆင်းရဲရတဲ့တန်တယ်ဘာကြောင့်မလို့ဆိုတော့တငယ်ချင်းဆိုတာကလုံးဝမိသားစုလည်းမဟုတ်ဘူးကိုရွေးချယ်လို့ရတယ်အဲ့ဒါကိုရွေးချယ်လို့ရတဲ့ဟာကြီးကိုကောင်းကောင်းမရွေးချယ်လို့စိတ်တော့ကရောက်နေရဆိုတာကလုံးဝလုံးဝမတန်ပါဘူးလို့ပြောရင်းနဲ့မှအားလုံးပဲဒီနေ့ညဖြိုးနဲ့တူတူဒီလိုမျိုးပေါ့နော်အဲ့လိုမတန်ဘူးတန်တယ်ပြီးတော့နောက်တစ်ခုကကိုကတတိရှိရတယ်မပေါင်းမဲနဲ့ကိုဘကိုတယောက်တည်းနော်ကောင်းမွန်စွာအထီးကျန်တဲ့ဘဝတစ်ခုဖြတ်တန်းနိုင်တဲ့တတိရှိရတယ်အဲ့လိုမျိုးတတိရှိဖို့ဆိုရင်ကိုကနော်အမြဲတမ်းပဲဖြိုးပြောသလိုမျိုးစာအုပ်တွေဖတ်ရမယ်နော်ကိုကတတိရှိရမယ်မပေါင်းမကောင်းတဲ့သူဆိုမပေါင်းမဲနဲ့နေရမယ်အဲ့ဒါဘဲချိန်မှာတတိရှိလဲဆိုတော့ကိုကတယောက်တည်းကောင်းကောင်းမွန်မွန်เนาะပျော်ရွှင်ရွှင်အေးအေးကြံကြံအထီးကြံကြံနေတတ်တဲ့အချိန်ကြတော့တယောက်ထဲเนาะတယောက်ထဲကိုမမမမဖြိုးဆိုရင်ဘယ်တော့မှတကယ်ချင်းမရှိပေါင်းတဲ့အများကြီးမရှိဘူးဒါပေမဲ့အထီးကြံလဲကြိုက်တယ်ဘာဖြစ်လို့အဲ့ဒါကြိုက်တာလဲဆိုကိုကအသိပညာဘူးတုတ္တရီเนาะကိုထက်ပို့ပြီးတော့မှကောင်းတဲ့ကိုထက်ကိုထက်တော်တဲ့သူတွေနဲ့တငယ်ချင်းလုံးနေလို့လေ။နော်ကိုထက်တော်တဲ့သူတွေကိုထက်ထူးချွန်တဲ့သူတွေနဲ့မိတ်ဆွေဖြစ်နေလို့အဲ့ဒါဘယ်လိုလဲဆိုတော့အဲ့မိတ်ဆွေဖြစ်တဲ့ဆိုတာစာဖတ်တာကိုပြောတာပါ။နော်ကိုထက်အများကြီးပဲနှစ်ပေါင်း100နှစ်ပေါင်း20နှစ်ပေါင်း10 ခစ်ရှိပြေးနေတဲ့လူတွေအတွေးခေါ်တွေသူတို့နဲ့ကိုကတငယ်ချင်းသွားလုံးနေတာ။နော်သူတို့နဲ့12နှစ်ကြီးသွားပြီးထိုင်စာဖတ်နေတာဖြစ်တဲ့အတွက်ကိုကမိတ်ဆွေတငယ်ချင်းမကောင်းတဲ့သူမပေါင်းတော့ဘူးဘာလို့လဲဆိုတော့မပေါင်းလဲမပေါင်းချင်တော့ဒါကြောင့်မလို့ကိုကမှန်ကန်တဲ့ထိကျန်ချင်းဖြစ်အောင်နေပါအဲ့တော့မှန်ကန်တဲ့ထိကျန်ချင်းဖြစ်တဲ့အထဲမှာစဖက်ချင်းကအရေးကြီးဆုံးပဲဖြိုးဆိုရင်အများအားထိကျန်တယ်ဒါပေမဲ့ပျော်ပျော်ရွှင်ရွှင်လဲလဲဆဆန်ကန်ကောက်ပန်းအနေနဲ့အထိကျန်တာလို့ပြောရင်လည်းဖြိုးနဲ့တူတူအားလုံးပဲလဲလဲဆဆန်ကန်ကောက်ပန်းအနေနဲ့အထိကျန်ဖို့စဖက်ဖို့ရှာအတွက်ဖြိုးကဒီမှာ application တစ်ခုကိုပြပြချင်ပါတယ်အဲ့ဒါကရွှေနှုတ်လို့ခေါ်တဲ့ application မှာเนาะဒီရွှေနှုတ်လို့ခေါ်တဲ့ application ကเนาะနိုင်ငံတကာစာအုပ်တွေကိုလုံးဝဒီစာအုပ်တွေကိုအနစ်ချုပ်ဖက်လို့ရတဲ့စာအုပ်ပါနော်ဖြိုးကိုယ်တိုင်နေတိုင်းနေတိုင်းသုံးတယ်ဒီနေ့မနေ့တောင်ဖြိုးစာအုပ်နှစ်အုပ်ဖတ်နေရပါတော့အပြင်မသွားခင်မှာခီးသွားရင်းနဲ့မှာအဲ့တော့ဒီရွှေနှုတ် application ကဘာကြောင့်မလို့လုံးဖြစ်တာလဲဆိုတာကိုလည်းအားလုံးကိုဖြိုးကနည်းနည်းပပပြောပြချင်ပါတယ်အဲ့ဒါဘာလဲဆိုတော့နော်အာဖြိုးကဒီရွှေနှုတ် application ကိုလွန်ခဲ့တဲ့10နှစ်10လလောက်တည်းကလုံးဝ university တက္ကသိုလ်တက်တုံးကနော်ဆွဲလန်းခဲ့ရတာအဲ့တော့ဖြူသူအခုလက်ရှိဖြိုးပြောနေတဲ့သူတွေကတောက်စစ်ဖြစ်တဲ့မကောင်းတဲ့တငယ်ချင်းတွေဒါပေမဲ့ဘဝမှာကောင်းတဲ့တငယ်ချင်းကတော့လုံးဝမင်္ဂလာကိုဘဝကိုဇောက်ထိုးမိုးမြော်ပြောင်းပေးမဲ့တငယ်ချင်းတွေလည်းရှိတယ်အခုတော့ဖြိုးမှာဆိုအဲ့လိုမျိုး I have so many great friends ဖြိုးအတွက်အရန်ကောင်းတဲ့တငယ်ချင်းတွေရှိတယ်အဲ့တငယ်ချင်းတွေကဆိုရင် Jason ဆိုတဲ့တယောက်ပေါ့နော်အဲ့တော့ခုဒီရွှေနှုတ် application ရဲ့အစက Jason နဲ့စတယ် Jason ဆိုတာခဏပြောတဲ့အချက်တွေတစ်ခုနဲ့မှမတူဘဲနဲ့ဖြိုးဘဝအတွက်တကယ်ကိုကောင်းမွန်တဲ့မိတ်ဆွေတငယ်ချင်းတယောက်ပေါ့နော်အဲ့တော့သူကဖြိုးကိုဒီ application တစ်ခုကိုပြတာလွန်ခဲ့တဲ့10နှစ်ကျော်ကအဲ့မှာပြတဲ့အချိန်ကျရော့ဖြိုးရင်နင့်လိုမျိုးအရန်စာဖတ်တာကြိုက်တဲ့သူအတွက်အရန်ကောင်းတဲ့ application တစ်ခုဆိုပြီးတော့မှဖြိုးကိုပြတာအဲ့ဒီသူပြပြီးတဲ့ကတုံးနေတာအဲ့မှာဘာဖြစ်လဲဆိုတော့အဲ့ဒီချိန်တည်းကလုံးဝချောချောလေးယောက်ျားလေးတယောက်ချောချောလေးတယောက်ကိုတွေ့ရင်လုံးဝဆွဲလန်းသွားပြီမမေ့နိုင်တဲ့လိုမျိုးပဲဟာအဲ့ application ကြီးကိုစိတ်ထဲမှာဆွဲပြီးတော့မှငါတနေ့ကျရင်မြန်မာပြည်မှာဒီလိုမျိုး application လုပ်ပေးမယ်ငါ့မြန်မာတွေစာဖတ်လို့ရအောင်လို့ငါလုပ်မယ်ဆိုပြီးတော့မှစဉ်းစားလာတာအများနဲ့ဆွဲလန်းနေရအဲ့ဒီဆွဲလန်းတဲ့စိတ်ကเนาะတစ်ချိန်လုံးဖြစ်နေတော့
ဖြိုတီချာထဲမှာဒီ application ကိုရအောင်လို့ဖန်တီးတယ်ဖန်တီးတယ်ဒါပေမဲ့ခဏ project က fail ဖြစ်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့အဲ့တုန်းက chance မြန်မာကိုလည်းဖြို company ဖြိုလုံနေတယ်ပြီးရင် mangoda ဆိုတဲ့ company ကိုလည်းဖြိုလုံနေတာဖြစ်တဲ့အတွက်အဲ့မှာဒီနောက်ဆုံးလွန်ခဲ့တဲ့၈လကြာမှပေါ့နော်ဖြိုတေချာပြန်လုတဲ့အချိန်ကျတော့ဖြိုကတွေ့တာကဖြိုတို့ဒီ application ကဖန်တီးပြီးသားလူရှိတယ်ဒီ application ရွှေနှုတ်ဆိုတဲ့ application ကိုဖန်တီးပြီးသားလူရှိတယ်အဲ့လူကိုဖြိုကတွေ့တဲ့အချိန်ကျဒီ application ကိုတွေ့တဲ့အချိန်ကျသွားပြီးစိတ်တွေညစ်ပြီးအဲ့ဒါဘာလဲဆိုတော့ငါလုတ်ချင်တဲ့ဟာငါဆွဲလန်းနေတဲ့ဟာသူများလုတ်ပြီးသွားပြီးပြီးသူများလုတ်ပြီးထားရလဲအရန်ကောင်းတယ်အရန်ကိုကောင်းတယ်ငါဘယ်လိုလုပ်ရမလဲပေါ့နော်သူနဲ့အာကိုနဲ့တေချာပြန်ပြီးတော့မှဖြိုးဆလုံးရင်တော့တော်တော်နောက်ကျနေပြီးရင်လည်းအားလုံးတွေ့လဲဘယ်သူတော်မှလည်းမကောင်းဘူးဒီ market ထဲမှာဒီ application ကြီးနှစ်ခုလုံးရှိနေရဲဆိုရင်ဒါအဲ့လိုမျိုးစဉ်းစားပြီးတော့မှဒီအကိုကိုတော့လှုပ်ထားတဲ့သူကို approach လုပ်ပြီးတော့မှရှစ်လကြာပါတယ် okay ရှစ်လကြာတယ်တော်တော်လေးကိုစိတ်တော့ကရောက်ပြီးတော့မှတော့အတက်အကျရင်းနဲ့ရှင်းနေတော့အများဆုံးအများကြီးနဲ့စကားပြောပြီးတော့မှနောက်ဆုံးမှဖြိုးကဒီရွှေနှုတ် application ကိုဖြိုးဝယ်နိုင်ခဲ့တယ်ပေါ့နော်အဲ့တော့အခုကဖြိုးဒီပိုင်ရှင်ကလည်းရှိတီဖြိုးတို့ head of editor အနေနဲ့ဒီစာအုပ်တွေကို summary လုပ်ပေးနေတယ်ဖြိုး summary လုပ်တာမဟုတ်ပါဘူးဒီစာအုပ်တွေကဒါကြောင့်မလို့ဖြိုးကိုယ်တိုင်တောင်မှတုံးရတဲ့ application ကိုဖြိုးခဏပြောတယ်ဒါကြောင့်မလို့လဲဆိုတော့ဖြိုးကိုယ်တိုင်တော့တွားပြီးဖတ်နေရတာဒီရွှေနှုတ်ဆိုတဲ့ application မှာအတူ summary လုပ်တဲ့အကိုကအရန်ကောင်းလို့မြန်မာလိုမျိုး sam english စာအုပ်တွေကို30မိနစ်ကနေ40မိနစ်အတွင်းမှာအကောင်းဆုံးအနစ်ချုပ်ပေးထားတယ်ပြန်အတန်ဖိုင်နေနဲ့လည်းနားထောင်လို့ရတယ်ဒီနေ့ဆိုရင်ဖြိုးကအဲ့ဒီ attach ဆိုတဲ့စာအုပ်ကိုဖြိုးနားထောင်နေရပါတော့အဲ့တော့အဲ့ဒီ attach ဆိုတဲ့စာအုပ်ကိုဒီနေ့မနေ့နားထောင်တာဆိုရင် attachment theory ဒီ psychology နဲ့ပတ်သက်တဲ့စာအုပ်တော့ကိုဖြိုးပြန်နားထောင်နေရဖြိုးကိုယ်တိုင်အမြဲတမ်းလိုက်ပြီးတော့ဖတ်နေရတဲ့ application ဒါပေမဲ့တော့ဖြိုး run တာပေါ့နော်ဒီထဲကစာတွေကတော့ဖြိုးထက်နော်စာရေးသားကောင်းပြီးတော့မှအတွေးခေါ်ကောင်းတဲ့ head of editor ဒီစာအုပ်နော် editor ကနေပြီးတော့လုပ်တာပေါ့ဒါကြောင့်မလို့အားလုံးကိုပြောချင်တာကဖြိုးလုံးသမျှအရာတွေအကုန်လုံးကဖြိုးမှာရှိတဲ့mindset ကပေါ့နော်ဖြိုးက super user ဖြိုးတကယ်သုံးပြီးတော့မှ super user strategy လို့ခေါ်တယ်ဖြိုးတကယ်သုံးတဲ့ဟာပဲဖြိုးကနေပြီးတော့မှအားလုံးကိုသုံးစေချင်တာဖြိုးအဲ့တော့အဲ့ဒီအစီအွားရေးပဲလုပ်တယ်ကိုတကယ်ဒီစာအုပ်လေကိုတကယ်သုံးလို့ကိုကလုပ်တယ်ဒီ application လေကိုနေရနေဖတ်နေလို့ကိုကအားလုံးတွေ့လဲတကယ်တမိုးရှင်အောင်လုပ်ပေးချင်တာဒါကြောင့်မလို့ဒီရွှေနှုတ်ဆိုတဲ့ application ကိုစာဖတ်ချင်တဲ့ဒူတိုင်းရဲ့အသိပညာဘူးတုတရှိချင်တဲ့ဒူတိုင်းရဲ့ဖုန်းထဲမှာရှိရမဲ့ application တစ်ခုပါပြီးရင်ဖြိုးကဘလို့နာမည်ပေးထားလဲဆိုတော့30မိနစ်တက်ကတူလို့ပေးထားပါတယ်အဲ့30မိနစ်တက်ကတူဆိုတာကအားလုံးပဲဖြိုးနဲ့တူတူနေတိုင်း30မိနစ်တက်ကတူတက်တူမျိုးပဲเนาะနောက်ထပ်3-4မိနစ်နေလုံးဝအသိပညာဘူးတုတဘွဲတွေအများကြီးရမှာမာစတာဘွဲရမှာโอเคအဲ့တော့30မိနစ်တက်ကတူလို့ဖြိုးနာမည်ပေးထားတယ်ဒီရွှေနှုတ် application ကိုသွား download ချပြီးတော့မှစာရီဆက်ဖက်လို့ရပါပြီ။ Okay တစ်နှစ် subscription ရှိတယ်။6လ subscription ရှိတယ်။တစ်နှစ်ရော6လရောလုံးဝအာမခံပါလား။เนาะအထဲမှာရှိရစာအုပ်ကအစာအုပ်ပေါင်းရာကျော်နိုင်ငံခြားစာအုပ်တွေနာမည်ကြီးတဲ့စာအုပ်ပေါင်းမရှိတာမရှိတော့ဘူး။เนาะပြီးရင်လည်းစာအုပ်တွေကလည်းထပ်ထပ်တိုးပြီးတင်ပေးနေရ။လုံးဝမကြိုက်ရင်ဖြိုးကိုကြိုက်တယ်လို့လာပြော။ဖြိုးကိုယ်တိုင်တစ်နှစ်ကို2အုပ်တစ်နှစ်ကို1အုပ်အများနဲ့လိုက်လိုက်ဖတ်နေရတဲ့ application ဒါပေမဲ့ဖြိုးကကိုတိုင်းလဲဒီအရောလုံးချင်တာဖြစ်တဲ့အတွက်ရှိပြီးသား product ကိုရှိပြီးသား company တခုကိုဖြိုးရနေပြီးတော့မှ acquire လုပ်လိုက်တာဒီစာအုပ်400ကျော်ကတငယ်ချင်း400ကျော်နဲ့တူတူပဲအရန်ထူးချွန်ပြီးတော့မှအတွေးခေါ်ကောင်းတဲ့မိတ်ဆွေတငယ်ချင်း400ကျော်ကိုဒီ application ထဲမှာထည့်ထားပေးပါတယ်အဲ့တော့သွားပြီး download ချပါ free version ကိုသွားပြီးအရင်နားထောင်ပါပြီးသွားပြီးဆိုရင်တစ်နှစ်6လ subscription ဝယ်လို့ရပါတယ်လို့ပြောရင်းနဲ့မှဒီမှာပဲဆုံးသက်ချင်ပါတယ်အားလုံးပဲလလန်းဆဆန်ကန်းကောက်ပန်းဖြစ်ပါစေမျက်နှာမြင်ချစ်ခင်ပါစေအတန်ကြာရင်သနာပါစေရည်လိုရေးပြီးတော့မှပန်းလို့မွေးပါစေလို့ပြောချင်ပါတယ်ရှင်စာရေးဖက်ပါကိုယ်စိတ်ညစ်တိုင်းစာဖက်ပါလုံးဝအကောင်းဆုံးပဲ therapy ဖြစ်ပါလိမ့်မယ်လို့ပြောချင်ပါတယ်ဟုတ်ပြီနော်ဘိုင်ပါရှင်